ทีอยู่ก็อโลไล่อ่ะล่ะบ่ตูโหลชินไปอ่ะตูซ้าชินตะเมียอ่ะเนาะคลีสุดแล้วนี่เนเน่ติดแต่ลายเนาะโหอโลไล่ตาမျိုးแท้ปอนเนาะโหบ่โลอัพแพอโลไล่ตาမျိုးแท้ตู้ตั่วโลอัดแต่หาမျိုးบ่รอโหเปาะปะมั้ย ထောက်ပြမယ်တုံတင်မယ်ပေါ့ဒီဟာကတော့ကောင်းတယ်သမီးရေဒီဟာကတော့မကောင်းဘူးပေါ့เนาะသူတိတက်လာလို့ရှင်ဘာလို့မကောင်းတာလဲဘာလို့ကောင်းတာလဲအဲ့ဒါမျိုးလေးတွေကတော့ပြောပြမှာပေါ့အဲ့ဒီဟာကိုမှသူကဟိုကိုမိဘအနေနဲ့တော့ပြောနေတယ်လားဒီအကုန်လုံးပြောပြမှာပေါ့เนาะအဲသူပုံစံဘယ်လိုတုံ့ပြန်မှုတွေလာမလဲဆိုတာတော့တစ်ချက်တော့စောင့်ကြည့်အောင်ပါပေါ့အမှုအချက်နေရာကြတော့လေအခုဆိုရင်သူကတချင်းကြိုက်တ
ကြငိမ့်နေရောဆိုတော့အဲ့ဒါဒီဒီနဲ့တူမလားအာနည်းနည်းလေးခါလေးကြရလဲသူ့အဖေလိုမျိုးခက်တီတီရုပ်ကလည်းရှိသေးတယ်သူ့အဖေလိုမျိုးခက်ချီချီနဲ့နေသေးရမလားအဲ့လိုမျိုးအဲ့ဒီခါကြရလဲအဲ့လိုမျိုးရုပ်မျိုးအဲ့လိုမျိုးဆိုတော့ညတူတယ်လို့ထင်တာပဲနော်သူ့ပဲအဲ့လိုမျိုးလေးဗီဒီယိုလေးလိုက်ရအဲသူနဲ့ပဲဆော့တနေ့တနေ့ပေါ့နော်အဲသူနဲ့ပဲအဲ့လိုပေါ့နော်ဟိုသွားတယ်လာတယ်ပေါ့နော်အဲ့လိုမျိုးလေးဟိုသူ့ဗီဒီယိုရိုက်ရတာကိုကပျော်နေကင်မရာမန်ဖြစ်နေတာပေါ့နော်အဲ့လိုမျိုးလေးသူ့ဗီဒီယိုလေးတင်ပေးရမှာလည်းအများကြီးရှိသေးတယ်အဲ့လိုအကုန်လုံးကလည်းတောင်းဆိုကြရလေအဲ့လိုဖြစ်နေဟာ तू ကမင်းသမီးဖြစ်နေကိုကနောက်လိုက်ပေါ့သူ့ဖေတာအားချစ်တာမနက်ကလည်းချစ်တုံးကြီးချစ်တုံးကြီးနဲ့လုံနေသူ့သမီးကိုလေအာပြီးရင် cheese တွေလည်းကြွေးတယ်သူ့သမီးကိုလေမျိုးစုံနေအဲ့လိုမျိုးမကြွေးနဲ့လို့ပြောရင်လည်းတားလို့မရသူ့သမီးကလည်းသူဘာဆားဆားလိုက်တောင်းနေအဲ့လိုအငတ်ကလေးကတ်ပါတယ်ဟိုကလေးတွေဆိုတဲ့ခါကျလက်သားတဲ့ဘက်ကိုကတ်တယ်ဒါမဲ့ဟိုသမီးဆိုတော့လေဖအေးကနည်းနည်းလေးပို့အလိုလိုက်တော့လေဖအေးနားကိုပို့ကတ်တယ်တဘောတော့ရှိတာပေါ့နော်အမအေးကိုလည်းသူချစ်ပါတယ်ဒီခါလေးကျရင်မမှန်ဘူးပေါ့နော်ခါကျလို့ရှင်လည်းဟိုမေနောက်ပို့လိုက်တာမျိုးလည်းရှိတယ်ဒါခါကြလဲသူ့ကိုထိန်းတဲ့ကောင်မလေးနောက်ကိုပို့လိုက်တာလည်းရှိတယ်။အော်သူ့သမီးကိုတဲ့အဲ့လိုမျိုးပြောတော့သူပြောတာတော့ဟိုဘောနော်နူးနူးရွာလေးနဲ့အဲ့လိုမျိုးအေးပတ်မှာစိုးလို့အနှွေးရည်တွေဝတ်ထားအလိုက်တွေချိတ်တွေဝတ်ထားသူအဲ့ဒါမျိုးမကြိုက်ဘူးပေါ့နော်။အဲ့တော့ဟိုကလေးကိုဒီလိုမျိုးသွားလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါတော့ခါလေးကြိုက်ဒိုင်ပါလေးနဲ့လည်းနေပေါ့နော်။အဲ့လိုမျိုးဟိုဟိုနူးနူးရွာနေတာသူမကြိုက်ဘူး။သူ့သမီးကိုဘလောက်ကြီးတဲ့အထိအရန်အသက်အခုငယ်တဲ့အရွယ်ကလေးတဲ့သူ့သမီးကိုအသက်ကြီးတဲ့အထိသူဖြစ်စေခြင်းတဲ့ပုံစံသူ့သမီးကအရန်တယောက်တည်းမွေးတဲ့ကလေးဒီဒီဒီတော့တယောက်တည်းပဲမွေးဖို့စိတ်ကူးထားတာဆိုတော့လေအဲ့တော့တယောက်တည်းမွေးမဲ့ကလေးဖြစ်တဲ့အတွက်ကြောင့်မလို့ तू က strong ဖြစ်ရမယ်အရန်ကိုတန်မာကိုကိုကိုအားကိုနိုင်တဲ့ကလေးတယောက်ဖြစ်ရမယ်မိန်းမတယောက်ဖြစ်ရမယ်လို့ तू ကသူ့သမီးပေါ်မှာထားတဲ့စိတ်ပေါ့နော်အဲ့တော့သူ့သမီးကိုငငယ်လေးကအဲ့လိုပုံသွင်းနေလားမသိပါဘူးအဲ့တော့အဲ့လိုမျိုးကြမ်းမြင်မှဆိုလဲအဲ့လိုမျိုးတွေထားထားမယ်ပေါ့ဒိုင်ပါလေးနဲ့လွှတ်ထားမယ်ပေါ့အဲ့လိုမျိုးအဲ့လိုမျိုး तू ကအဲ့လိုမျိုးတိတ်နူးနူးရွာတော့မဖြစ်စေချင်ဘူးသူ့သမီးကိုဒီရွာကတော့အလိုလိုက်ရတာပေါ့ तू လိုချင်ပေးရ तू စားချင်ပေးရဟောနော်ကလေးဆိုတော့လေနည်းနည်းတိတ်တက်လာရင်တော့ဟိုအလိုလိုက်တာမျိုးထက်ပေါ့နော်ဟိုမလိုအပ်ဖက်အလိုလိုက်တာမျိုးထက်သူ့အတွက်လိုအပ်တဲ့ဟာမျိုးတော့ဟိုပြောပြမယ်ထောက်ပြမယ်တုံတင်မယ်ပေါ့နော်အဲ့ဒီမှာဟိုဒီဟာကတော့ကောင်းတဲ့သမီးရေဒီဟာကတော့မကောင်းဘူးပေါ့နော်သူတိတက်လာလို့ရှင်ဘာလို့မကောင်းတာလဲဘာလို့ကောင်းတာလဲအဲ့ဒါမျိုးလေးတွေကတော့ပြောပြမှာပေါ့အဲ့ဒီဟာကိုမှသူကဟိုကိုမိဘအနေနဲ့တော့ပြောနေတဲ့လောက်ထိအကုန်လုံးပြောပြမှာပေါ့နော်အဲသူသူပုံစံဘလို့တုံ့ပြန်မှုတွေလာမလဲဆိုတာတော့တစ်ချက်တော့စောင့်ကြည့်အောင်ပါပေါ့တော်တော်လေးနဲ့ကတော့အဲ့ဒါအဒီဒီပြန်မေးကြည့်တော့ခလေးတိုင်းတော်တော်များများထော်တယ်လို့တော့ပြောပါတယ်။ तू ကတော့ဟိုဟိုသူ့ကိုပိုသတိထားမိသွားတဲ့အကြောင်းအရာဘာလဲဆိုတော့မအေးကနှခမ်းအော်တိုမက်တစ်ထော်နေတော့မအေးနှခမ်းရတယ်ပေါ့။အဲနောက်တစ်ခုကကျတော့အဲ့လိုမျိုးလို့ပို့ပြီးတော့ဘာဖြစ်သွားတာ။ဒါမဲ့အဒီဒီမေးကြည့်တာတော့ခလေးတိုင်းတော်တော်များများလို့အဲ့လိုလေးထော်တော်လေးနေပါပဲ။အမှုအကျင့်တွေကကျတော့လေအခုဆိုရင် तू ကတချင်းကြိုက်တယ်။တချင်းကြိုက်တော့တချင်းဖွင့်ထားလို့ရှိရင်အဲ့တချင်းဖွင့်ပြီးကတယ်။အဲ့လိုမျိုးတော့ဖြစ်နေတယ်။အဲ့တချင်းဖွင့်ရင် तू ကအခုဆိုတော်တော်လေးကပြီးဒီလိုလေးလှုပ်ပြီးတော့တချင်းဖွင့်ရင်သဘောကျငိမ့်နေရောဆိုတော့အဲ့ဒါဒီဒီနဲ့တူမလားအာနည်းနည်းလေးခါလေးကြရင်လည်းသူ့အဖေလိုမျိုးခက်တီတီရုပ်ကလည်းရှိသေးတယ်သူ့အဖေလိုမျိုးခက်ချီချီနဲ့နေသေးရမလားအဲ့လိုမျိုးအဲ့ဒီခါကြရင်လည်းအဲ့လိုမျိုးရုပ်မျိုးအဲ့လိုမျိုးဆိုတော့ညတူတယ်လို့ထင်တာပဲနော်အဲ့လိုမျိုးတော့ရှိတယ်ဒါမှမဟုတ်ပေါ့နော်ဒီဒီစိတ်ကူးတာတော့ဒီဒီလည်းဟိုခါလေးကြရင်တော့သူများညီမနှစ်ယောက်တို့မောင်နှမနှစ်ယောက်တို့မြင်လို့ရှင်တော့မွေးပေးခြင်းနဲ့ပေါ့နော်အဲဒါမှဒီဒီကိုယ်တိုင်ကလည်းအဲ့လိုပေါ့နော်ဟိုအခုချိန်မှာနောက်ထပ်တစ်ခလေးနောက်ထပ်တယောက်ကိုဝင်ဆောင်မှုဒီဒီနည်းနည်းလေးဟိုအစင်းသက်မဖြစ်သေးဘူးပေါ့နော်အဲ့တော့နည်းနည်းလေးဒီထက်ကြီးသွားမှကိုကပြန်မွေးခြင်းနဲ့ဆိုတဲ့အခါကျပြန်တော့လေဒီဒီအသက်နည်းနည်းကြီးသွားမယ်ပေါ့နော်အဲ့ဒါလေးချင်းချင်းလိုက်တဲ့အခါကျတော့နောက်တယောက်မွေးဖို့ကတော့တိတ်ပြီးတော့မဖြစ်နိုင်တော့ဘူးပေါ့နော်ဒီတယောက်ကိုပဲအကောင်းဆုံးပြုစုပြုထောင်မယ်ကိုအကောင်းဆုံးရှိတာလေးလုပ်ပေးမယ်လို့စိတ်ထူထားတာကလေးနဲ့ပတ်သက်ပြီးတော့လေ့လာရတာပေါ့နော်အဆီနီယာတွေလည်းမေးရတယ်နောက်ပြီးတော့ဟိုပေါ့နော်ကိုယ့်ရဲ့ဟိုအမေတွေအမတွေအကုန်လုံးလည်းမေးရတာပေါ့နော်အဲ့လိုမျိုးလည်းမေးရကိုကိုယ်တိုင်လည်းလေ့လာရတယ်နောက်သူ့အဖေကိုယ်တိုင်လည်းအဲ့လိုပေါ့အကုန်လေ့လာပြီးဘယ်လိုကျွေးရမယ်ဘာညာအစပေါ့နော်အဲ့လိုမျိုးဆိုတော့တယောက်တည်းဆိုတော့အဲ့လိုပေါ့နော်စစပြောဆိုတော့တယောက်တည်းဆိုတဲ့အခါကျပို့ပြီးတော့အားဆိုင်နိုင်တယ်ပေါ့နော်နှစ်ယောက်ဆိုလို့ရှိရင်ဒီဒီတော့ဟိုဘက်လိုလိုဒီဘက်လိုလိုနဲ့အဲ့လိုမျိုးဖြစ်သွားမှာလဲစိုးရိမ်နေဒါကြောင့်မို့လို့လည်းတယောက်တည်းမွေးမယ်လို့ဆုံးဖြတ်ထားတယ်ပေါ့နော်သူ့ကိုလည်းအဲ့လိုပေါ့ဘလို့ပညာသင်ပေးရမလဲဘလို့အကောင်းဆုံးနေပေးရမလဲဆိုတော့လေအများအားစဉ်းစားပြီးတော့လေ့လာပြီးတော့လင်မယားနှစ်ဆလုံးပါလေဟို
ဘာတွေဘယ်လိုလုပ်ပေးရမလဲဆိုတော့သူ့အကောင်းဆုံးနေပဲဖြစ်အောင်အကောင်းဆုံးနေပဲဖြစ်အောင်ဆိုတာထက်ပေါ့နော်သူကိုယ်တိုင်သူ့ကိုယ်သူသူ့ဘဝကိုသူ handle လုပ်နိုင်တဲ့အထိဒီဒီတို့ကအသုံးသင်ပေးသွားမှာပေါ့တချို့ကကြတော့လဲဒီဒီကလည်းခလေးနဲ့တူလာပြီအဲ့လိုလဲပြောကြတယ်ညီမတွေပေါ့အဟိုဟာဒီဒီနဲ့တူတယ်လို့ပြောကြတယ်အမှန်တော့ဒီဒီထင်တာတော့မျှတူတာပေါ့နော်မျှတူတယ်လို့ထင်တယ်ဟုတ်တော်တော်များဒီဒီနဲ့တူတယ်ပြောကြတယ်ဒါပေမဲ့တိကိုရီးယားတိညာပေါ့သူ့ဖေးနဲ့မျက်လုံးတွေပါညခုံးတွေကတူတယ်လေဆိုတော့အဲ့လိုမျိုးဖြစ်နေရပေါ့ဟုတ်ပင်မနာပေါ့သူပစ္စည်းတွေပဲကားပေါ်မှာလေကားတစ်စီးလုံးอ่ะအဲနောက်ပြီးတော့ဟိုသူကခလေးရကြတော့သူကားပေါ်မှာအကြာကြီးမထိုင်နိုင်ဘူးလေအဲနည်းနည်းလေးပြင်းလာဆိုတော့ကိုကလည်းဖြည်းဖြည်းလေးပဲသွားရတာပေါ့နော်သွားတဲ့ခါကျတော့ဟိုသွားလိုက်ရက်လိုက်နားလိုက်အဲ့လိုမျိုးပေါ့မျိုးစုံပေါ့ခကြီးလေးနည်းနည်းထွားတော့တော်သေးရပါပေါ့နော်အဲနည်းနည်းလေးဟိုကိုဗစ်လည်းနည်းနည်းညင်တဲ့အချိန်ဆိုခကြီးထွားတော့နည်းနည်းသူလည်းစိတ်လွတ်လပ်လွတ်ဖြစ်ကိုလည်းစိတ်လွတ်လပ်လွတ်ဖြစ်ပေါ့အဲဒီလိုကာလကိုအားလုံးကဟိုအတူတူပေါ့နော်ဟိုတူတူစီကံတကြနဲ့တူတူဖြတ်တန်းရမယ်ပေါ့နော်တူတူဖြတ်တန်းတဲ့ခါကျလို့ရှင်ဒီအချိန်ကာလကြီးအချိန်နေဆိုးကြီးကိုအကုန်လုံးဖြတ်ကျော်သွားနိုင်မှာပါအဲ့ဒီတော့ကြောင့်မို့အားလုံးတူတူဖြတ်တန်းကြဖို့ဒီရတော့ဟိုပြောချင်ပါတယ်စီကံလည်းရှိပေးစေချင်ပါတယ်ပေါ့